အားလုံးမင်္ဂလာပါခင်ဗျာဒါတော့ပဲနေတူပေ့ချ်ကနေကြိုးတူပါရခင်ဗျာကျွန်တော်ဒီနေ့ကတော့ငွေဝင်ရရရာလေးတစ်ခုမိတ်ဆွေတို့ကိုမြဝေပေးသွားခြင်းတာရှိပါတယ်အရန်ကိုထူးခြားပြီးတော့မှတော်တော်လေးနဲ့အဆင်ပြေစေတဲ့ငွေဝင်ရရာလေးဖြစ်ပါရခင်ဗျာဆိုတော့ဒီရရာလေးကကျွန်တော်ဒီမှာဘေးရင်လာမိတ်တယောက်ကိုကျွန်တော်ဒီရရာလေးပေးလိုက်တယ်ဆိုတော့သူကဒီငွေဝင်ရရာလေးကိုလုတ်ပြီးတော့မှသူရ
ตัวอสินปีเลยสรุปอมาเลยถ้างูจีนน่ะปะตะโดนเนี่ยไม่ก้าวนี่สรุปเราเจอเรียลิตี้อ่ะหญ่นไปป่ะมั้ยสรุปว่าเราตัวโหติชาลิตั่วฉะปิ๊ดออกมาเราดีเรียลิตี้อุปี้ไปไล่เลยสรุปดูโกไรงก็เลยดีเรียลิตี้อุลุบไปออกมาตัวยาเสียชีเนี่ยอจุยดิถ้าตะวะหลอกหนีบาตัวเปลี่ยนยะตัวเลยสรุปเจ้าจะเอาเปลี่ยนล่ะเปล่าล่ะเลยสรุปเราอย่างวนตาเลยเรียลิตี้อสินปีตัวเลยตัวนี้เลยอย่างวนตาเลยสรุปโหอสินปีตัวเลยป่ะเนาะสรุปถ
ตัวเปียวมาซื้อเลยเนี่ยแหละเกียงอ่ะตัวยีเนี่ยเราเลิกตาตัวเนี่ยเกียงเราตัวจะตัวเส้นปีตัวละเปียอะลูกปูซะเปียวไต้ไส้เนี่ยลูกเปียวมาลาเปียหุเตมะล่ะเนาะสรุปโหเส้นปีตัวละปอเนาะไอ้ตัวจังไม่ซื้อเลยดาเส้นปีดิบูตัวว่าจังเราไม่เอาไปเจินน่ะဖြစ်ပါတယ်ခင်ဗျာရေရေလေးစလို့ဘူးတို့ဆိုလို့ရှင်ကျွန်တော်တို့အရင်ဆုံးခရင်လေးလိုရမှာဖြစ်ပါတယ်ခင်ဗျာခရင်ခရင်လေးလိုရတယ်ပေါ့เนาะဒီမှာခရင်လေး
ော်လောက်လေးပဲထည့်ထားပေးလို့ရှိရင်အဆင်ပြေတယ်ခင်ဗျဆိုတော့ဒီဟာလေးရပြီဆိုတာနဲ့ကျွန်တော်ရရာလေးကိုစလုပ်လို့ရပြီဒီရရာကကျွန်တော်အချိန်နေနေ့ရက်တွေတတ်မှတ်တာမျိုးတော့မရှိဘူးကိုအလင်းသိမ့်တဲ့အချိန်မှာလုပ်လို့ရတယ်ဆိုတော့ကိုကိုရိုင်ကဒီနေ့ညအားရဲဆိုဒီနေ့ညလေးမှာစိတ်အေးလက်အေးလေးဖြစ်တဲ့အချိန်ခါမျိုးမှာရရာလေးကိုလှုပ်လိုက်ပေါ့ဗျာဆိုတော့ပထမဦးဆုံးကျွန်တော်ဒီမှာဇွန်လေးကိုကျွန်တော်ဘယ်ဘက်လက်ကနေကင်ပြအောင်ဖြစ်ပါတယ်ခင်ဗျဆိုတော့ကျွန်တော်ဇွန်လေးကိုဘယ်ဘက်လက်လေးကနေကင်မယ်ပြီးရင်ဒီမှာခွက်လေးကိုကျွန်တော်ညာဘက်လက်ကနေကင်ထားမယ်ပြီးတာနဲ့ဒီမှာຫມွေပြီးတော့မှပေါ့နော်ကျွန်တော်ဒီရေလေးကိုຫມွေရမှာပေါ့ဗျာຫມွေပြီးတော့မှကျွန်တော်လေးຫມွေရမယ်ຫມွေနေနဲ့ຫມွေနေနဲ့အတန်လေးကြာတယ်တော့ဒီမှာအဲ့လိုမျိုးຫມွေပြီးတော့မှကျွန်တော်ဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဆိုတော့လက်ရှိမှာမိမိကြုံနေရတဲ့ငွေကြီးတက်တနာလေးတွေအစီပြေပါသေးခင်ဗျာငွေကြီးနဲ့ပတ်သက်လို့မိမိအခက်အခဲလေးတွေအများဆုံးပြည်တယ်သွားပါသေးခင်ဗျာငွေကြီးနဲ့ပတ်သက်လို့လက်ရှိမှာမိမိကြုံနေရတဲ့အဆင်မပြေလေးတွေပပျောက်ပါသေးခင်ဗျာဒါဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဒီလိုလေးຫມွေနေနဲ့ဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဆိုတော့ဒီလိုလေးဆူတောင်းပြီးသွားပြီဆိုလို့ရှင်တော့ကိုယ်နေနဲ့လည်းဒါတခြားလေးပေါ့နော်စိတ်ထဲမှာအာယုံစိတ်ထဲမှာနှလုံးသွင်းပေါ့နော်ဆိုတော့ငွေကြီးနဲ့ပတ်သက်လို့အဆင်ပြေပါသေးငွေဝင်ပါသေးဆိုတဲ့အကြောင်းဒါဆူတောင်းပေးပါခင်ဗျာအဲဆူတောင်းပြီးပြီဆိုလို့ရှင်တော့ဒီဟာလေးကိုဒီလိုလေးပဲတခင်းလေးကိုဒီထဲမှာရေကွက်ထဲမှာပဲထည့်ထားပြီးတော့မှာသွဲကုန်လေးပေါ်မှာဒါတင်ထားလိုက်ပေါ့နော်ဆိုတော့တင်ထားတာကတော့ဟိုတရက်လောက်ဆိုရတယ်ဥပမာကိုကဒီနေ့ညရေရလုပ်တယ်ဆိုလို့ရှိရင်နောက်နေ့မနေ့ရင်ခင်းလေးကိုလည်းပြန်ပြီးတော့စေးကြောပြီးမှသူ့နေရာသူပြန်ထားဖန်ခွက်လေးလည်းစေးကြောပြီးမှသူ့နေရာလည်းသူပြန်ထားရေလည်းတုံပစ်လိုက်လို့ရှိရင်ရတယ်နော်ဆိုတော့ဒီပုံစံမျိုးလေးပါခင်ဗျဆိုတော့ဒီရေရလေးကိုဒါမိတ်ဆွေတို့ဆန်းလုပ်ကြည့်စေခြင်းနဲ့ကျွန်တော်ကတော့ဒါလုပ်ကြည့်ဖို့အတွက်ကျွန်တော်အားပေးတယ်ဘာကြောင့်လဲဆိုတော့အစဉ်ပြေတာတော်တော်လေးလည်းများပြီးတော့မှဒီရေရလေးကမိတ်ဆွေတို့အတွက်လက်ရှိကြုံနေရတဲ့ဒါငွေကြီးအခက်ခဲသို့မဟုတ်အစဉ်မပြေတာပပျောက်စီမဲ့ရေရလေးဖြစ်ပါတယ်ခင်ဗျဆိုတော့ငါတို့ဒီနေ့မှာတော့ဟိုငွေကြီးနဲ့ပတ်သက်လို့အစဉ်မပြေဘူးဒီနေ့မှာတော့ငါမှအခက်ခဲကြုံနေရတယ်โอเคဆိုတော့ငါဒီရေရလေးကိုငါလုပ်ပြီးတဲ့အချိန်ကနေစပြီးတော့နောက်နေ့ငါအဆင်ပြေသွားလိမ့်မယ်ဆိုတော့စိတ်မျိုးလေးကိုယ့်ရဲ့စိတ်နှလုံးသားလေးထဲမှာမှတ်ယူပြီးထားပါခင်ဗျာဒါဆိုရင်လက်ရှိမိမိကြုံနေရတဲ့ပြဿနာတွေအားလုံးနှီးပါဒီရေရရလို့လုတ်ပြီးတဲ့နောက်ပိုင်းပောက်ရောက်သွားစီမှာဖြစ်ပါတယ်ခင်ဗျာဆိုတော့ငွေကြီးနဲ့ပတ်သက်တဲ့ရေရရဖြစ်တဲ့အတွက်ကြောင့်ငွေဝင်လာပါသည်ဆိုတဲ့အကြောင်းဆုတောင်းပေးပါခင်ဗျာအများဆုံးငွေဝင်လာပါသည်ဆိုတဲ့အကြောင်းရေရရလေးအဆင်ပြေပါစီဆိုတဲ့အကြောင်းကျွန်တော်ဒီနေရာလေးကနေဆုတောင်းပေးပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ